မင်္ဂလာပါကိုကွန်ပျူတာရဲ့ C drive ကဘာမှလဲတမထရဘဲနဲ့ပြည့်နေတယ်အဲ့ဒါဘာကြောင့်ဖြစ်မလဲ C drive ပြည့်တာအကြောင်းရင်းများကြီးရှိပါတယ် background မှာကွန်ပျူတာကကိုမသိပဲ Windows update တွေတောင်းထားတာ recycle ပေးတဲ့ကကိုဖြစ်ထားတဲ့ file တွေကိုအပြီးမဖြည့်သေးတာအခြား temporary file တွေ download folder ထဲမှာတောင်းထားတာတွေများနေတဲ့အခါဖြစ်တတ်ပါတယ်ဒီလိုတွေဖြစ်နေရင်အရင်ဆုံးပြုလုပ်သေးတာတွေထက်ကတစ်ခုကတော့ desktop app ပါအခုဗီဒီယိုမှာကျွန်တော်ကWindows Desktop App ပြုလုပ်နည်းကိုဝင်မြပေးသွားပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ Desktop App ပြုလုပ်ဖို့အတွက် Start ကိုနှိပ်မယ် Start ကနေပြီးတော့ All Application ကိုသွားမယ်သွားပြီးတော့ Windows 2 ကိုရှာမယ်နော် Windows 2 ထဲမှာသူက Desktop App software လေးရှိတယ်အဲဒီတော့ကျွန်တော် Windows ကိုနှိပ်မယ်နှိပ်ပြီးတော့ဒီမှာ Windows 2 ကိုတွေ့လိမ့်မယ်နော်ဟုတ်ပြီဟုတ်ပြီ Windows 2ဖွင့်လိုက်ရင်ဒီမှာ Desktop App ဆိုပြီးတော့ကျွန်တော်တွေ့လိမ့်မယ်အဲ့ဒီ Desktop App ကို double click နှိပ်ပြီးတော့ဖွင့်လိုက်မယ်နော်ဟုတ်ပြီဒါဆိုရင်ပွင့်လာပြီဆိုရင်ဒီမှာကို Desktop App ပြုလုပ်မယ် drive ကိုရွေးပေးရမယ်နော် drive C ကိုပြုလုပ်ချင်တဲ့အတွက် C ကိုရွေးပေးမယ်ပြီးတော့ OK ကိုနှိပ်မယ် OK ကိုနှိပ်ပြီးရင်ကျွန်တော်တို့ဒီမှာclean amp system file ဆိုပြီးတော့ရှိရင်เนาะအဲ့ဒီကောင်လေးကိုတစ်ချက်ထပ်နှိပ်ပေးမယ်ပြီးတော့ okay ထပ်နှိပ်ပေးမယ်ဟုတ်ပြီဒီလို box လေးပေါ်လာပြီဆိုရင်ကိုမလို့တဲ့ file တွေကိုအဲ့ဒီတမှာအမှန်ကျင်းလေးတွေခြေပေးပြီးတော့ okay ကိုနှိပ်ပြီးရင် delete file ကိုထပ်ပြီးတော့နှိပ်ရပါမယ်ခင်ဗျာဟုတ်ကဲ့ဒါလေးပြီးရင်တော့သူအလိုလိုပြောင်းသွားရင်ကျွန်တော်တို့ Windows Desktop App ပြုလုပ်ချက်ပြီးပါပြီခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်